Okay, now we have objective to you, not marketing finally, awareness, consideration, compassion. Awareness is brand awareness, now we are rich. Okay, the brand awareness, brand awareness in Palom, brand awareness, Ludimayo do a young puppy. Bio, Ludiga, dear brand, three times young lobby, no, three times young lobby. Now, brand awareness, rich color, I'm a rich color, Ludimayo is you, massive number of people, Rao. ပြပေးတယ်ပေါ့เนาะပြပေးတာပဲရှိတာเนาะ ဟုတ်ပါဘာနဲ့တူတော့ဆိုတော့ဘေဘုတ်တွေမှာကြော်ညာတာတို့ဒီတီဗီတွေမှာကြော်ညာတာတို့အဲဒီမဂဇင်းတွေမှာကြော်ညာတာတို့အဲ့လိုပုံစံမျိုးပေါ့နော်ကွန်ပျူတာကိုကြော်ညာတယ်ကျွန်တော်လည်းလူတီများတယ်လူတီများတာပဲရှိရယ်နော်အဲဒီမှာဆိုတော့ဒီ post ဒီဟာကိုဒီဟာကိုဒီဓာတ်ပုံဒီ ဒီပါအော်ရီဆိုလဲရှိုးယူအာအီဒီတူတဲ့မစီမန်နံပါတ်ပြီးပဲလူအများဆုံးရောက်အောင်ပို့ပေးတယ်ဘရန်ဝဲနဲ့ဆိုတဲ့အတိုင်းပဲရှိုးအုံးလေးပဲအဲ့တော့ကျွန်တော်တို့ကဟိုတကယ်ကိုကွာကွန်ပျူတာအွန်လိုင်းမှာအွန်လိုင်းရှော့ပင်တစ်ခုတောင်ပြီးတော့ကွန်ပျူတာရောင်းနေတာတို့နောက်ဒီအလေလက်တန်းစီးပွားရေးသမားတွေဆိုတော့ကျွန်တော်တို့ကတကယ်ကိုအယောင်မြင့်တင်ဖို့အတွက်တကယ်သုံးတဲ့တယ်ကွန်စီဒရေးရှင်းန
ลูรีโอปูบีโดยาวล่ะวะเนาะดีดีดีเดียดีเนี่ยดีเดสติเนชันลูรีปูบีโดปูบีเดตัววะเนาะเซนโมบีไปดูเดสติเนชันซะยาวปูบีเดทราฟิกทราฟิกเนี่ยออนไลน์มามาเดต้าอ้ายซีซั่นเนี่ยเราทราฟิกโหลขอเลยดิအဲ့လို traffic ပြောင်းလို့လုပ်ချင်တာလားအားလုံး engagement လား engagement ဆိုကိုတင်တဲ့ post ကိုဟောဒီဟာကိုလူတွေက engagement ချိတ်ဆက်မှုတွေများလာမယ်ပေါ့နော် engagement တွေမှာဘာတွေပါမလဲဆိုတော့ comment တွေပေးမယ် share တွေပေးမယ် like တွေပေးမယ် event response တွေတို့ offer claim တွေတို့အဲ့ဒီရလာပေါ့နော်ကိုက developer ကိုယ့်ရဲ့ company ကအဲ application ကိုဟို application ကို business application ကိုလူများအယုတ် download ဆွဲခြင်းနေဆိုရင်တော့ download ဆွဲပြီးတော့ကိုယ့်ရဲ့ mobile phone တွေတို့ထည့်သွင်းခြင်းနေဆိုတာက install ရွေးပြရမယ်နော်အဲ့ကွာဗီဒီယိုဗျူးဗီဒီယိုဗျူးကဗီဒီယိုနဲ့တင်ပါဗောနော်အဲ့ဒီရဗီဒီယိုက behind the scene ဗီဒီယိုတွေတို့နောက် product launch လုပ်တာတွေတို့နောက် customer story တွေတို့အဲ့လိုမျိုးကိုယ့်ရဲ့ brand နဲ့ပတ်သက်ပြီးတော့ awareness နဲ့ page နဲ့ဗီဒီယိုတွေဗီဒီယိုဆိုရင်ဗီဒီယိုဗျူးနဲ့သွားမယ်နောက် lead generation lead generation ဆိုတော့စာပေကောက်လို့ပုံစံမျိုးပါကိုယ့်ရဲ့ business ကိုစိတ်ဝင်စားတဲ့လူတွေရဲ့ information တွေပေါ့နော်ဟိုမှာနာမည်ဖုန်းနံပါတ်နေရာလိပ်စာပေါ့အဲ့လိုမျိုးတွေကိုကောက်တာကို lead generation လို့ခေါ်တယ်ဒါတော့ message ပေါ့နော် message ကတော့ဒီ Facebook ရဲ့ Messenger မှာဒီရကိုယ့်ရဲ့ company စီကိုဝယ်ဖို့ပေါ့နော်ဝယ်ဖို့မိခိုးနေမိဖို့အတွက်အပြန်အလှန် conversation လုပ်စီခြင်းနဲ့ဆိုရင်ဒါ message ကိုသွားမယ်ပေါ့အဓိကကျွန်တော်တို့သုံးအမယ့်ဟာတွေကတော့ပုံမှန်စီးပွားရေးလုပ်ငန်းအတွက် business အတွက်သုံးအမယ့်ဟာတွေ reconsideration အောက်ကဟာတွေပဲ traffic engagement and install video view lead generation message ပေါ့နော်အားလုံးဒီမှာ6မျိုးရှိတယ်အဲ့ဒါတော့မရှိနေတော့ဘာ confession confession ပိုင်းရတော့တို့ဟိုဘယ်ပိုင်းနေတွဲပြီးသုံးနေတော့ကို့မှာ website ရှိရင်တွဲတယ်ဥမာ WordPress ဆိုလေ WooCommerce လို့မျိုးအဲ့ဒီ e-commerce style တို့နောက် OpenCAP တို့ပေါ့နော်အဲ့လိုမျိုး e-commerce website တခုခုရှိထားတယ်ဆိုရင်အဲ့ဒီ website နဲ့ဒီ Facebook ရဲ့ Facebook Pixel ပေါ့နော် Facebook Pixel နဲ့ချိတ်ပြီးတော့ tracking နေလိုက်လို့ရတယ်အဲ့ဒီကဒီအဲ့ဒီမှာတင်တဲ့ဟိုဟာ product တွေကိုဒီ Facebook ဘာတွေရောင်းပေးတာပေါ့နော် confession ပြန်လုပ်ပေးရအဲ့တော့အဲ့လိုပဲအဲဒီမှာ catalog sales နော် catalog sales ဆိုတဲ့ကိုယ့်ရဲ့ target audience ပေါ်မူတည်ပြီးတော့အဲ catalog လုပ်ထားတဲ့အကြောင်းတွေကို automatic create လုပ်ပြီးတော့ item တွေကိုပြပေးတာပေါ့နော် now store traffic store traffic ဆိုတော့သူကတော့ကိုယ့်ရဲ့ဟိုကိုယ့်ရဲ့အကြောင်းဆိုင်ကတကယ်ရန်ကုန်မှာရှိတယ်အဲ့ဒါဆိုရင်အဲ့အကြောင်းဆိုင်ကိုယ့်ရဲ့အကြောင်းဆိုင်ကိုလူတွေပြည့်စည်နေတာလားလာဝယ်စည်နေတာလူတွေကိုလာဝယ်အဲ့ဒါဆိုတော့တို့ကနီးယားပိုင်းဖြစ်သွားပြီเนาะအဲ့ဒီနီးယားကလူတွေကိုဒီက AD တွေကိုပြပေးမယ်တကယ်ကို physical store ကိုလာပြီးအဲ့ physical store ကိုပြဖို့ဆိုရင်ကိုကဘာတွေလုပ်ထားမလဲဆိုတော့ဒီ business manager ရဲ့ menu မှာဒီ business location တွေကိုထည့်ပေးထားမယ်โอเคเนาะအဲ့ဒါတော့တို့ Facebook မှာထိရောက်အောင်မြင်တဲ့အဲဒီထိထိရောက်ရောက်နဲ့ငွေကုန်ကြီးကြတက်တက်တတာနဲ့ကြော်ညာတစ်ခုပေါက်ဖို့ကြော်ညာတစ်ခုအောင်မြင်ဖို့ campaign တစ်ခုပေါ့เนาะ campaign တစ်ခုအောင်မြင်ဖို့ဆိုရင်တို့ကဒီ marketing objective ကိုတေချာရွေးပြရမယ်
What is your marketing objective? Go up with Sigu Yanginala. I'm a good deep dinner boy, Lashekoma, Miajanala, Luri, Miago, Musicianala. I'm a good one slime, Lazijanala, Savian, and Goya, the UA Jep, or not target UA Jep, or Roman UA Bima, Jane, Edicepto, Edo, UA. Well, you know, the people my theology and a good pandibus in a row are campaign objective. The Niagin marketing objective go, Mamanga, you know, UBM. Other Facebook are to go. I'm going to go to the store. Okay, no?